Ito, Nancy. Tama ba mama ang minigay mo? Try to ayam ay suyin. Nila mo lito mo ko ba yu chip yung maintain eh? Tenten na chamoy ni ma, tetay ni talo ng sao may. Chamba pa le ma, sa kubay ni sao may. Niyaw mo ko ba sao may? At tatong sa ilaw ma ba? Pawa ko show na na ni niyong isay kong ere may mamu. Sinanteng pala lari, malulaw daw mo tena. ไอ้งูมูเปลี่ยนตกเมไอ้ชื่อมาซะไรปงนี้ตะบงทาเมไผ่สามาไอ้งูเปลี่ยนลาแต่เตจอกตะกาม้วยเมสะเพ็งชีสัดทาเมไส้กูเลยชีชีทาเมอฉิ่งนี้กုံมาสิที่อไตลွတ်ทาไลอัตตะกูอละหัตตะจีเปลี่ยนนิโรไตเปลี่ยนลายอเวจีกูงี้เมเตจิ้นชินจินนี่กูเลยไม่ตุยတော့ชုံจีอาริกูเลยสกาไตไปไม่สิดတော့ ဒီဝိထူရီလေဝင်လိုက်ထွက်လိုက်တွေမလုပ်တော့ဘူးစစောအောင်ဖတ်မယ်တမညာကြီးတောက်မယ်စပယ်ပန်းပတ်မယ်တိတ်ကြိုးစားနေရဲ့လူတွေတွေ့နားမလည်ဘူးလို့ပြောပြမယ်ဘူကော့စကီကသူ့အုပ်ကမှာမကြိုးစားနဲ့လို့ရှင်းထားတယ်ကျမသိသွားရင်တော့အုပ်ကမှာကြိုးစားတဲ့အလကားပဲလို့ရှင်းခိုင်းမယ်ကျမကမအောင်မြင်လို့ပဲအဲ့ဒီဘက်မှာပြောပြရှင်းရှင်းပါပဲစိတ်မပူပါနဲ့ မိုးပါရဲ့မြေလမ်းမြို့လေးမှာကျမနေသားတစ်ချပ်ဖြစ်နေမှာပါဒေတာထွက်ပန်လေးတွေကိုအချောက်ခံပြီးစားလိုက်ကနေပို့ပေးလိုက်မယ်တခါတလေတိမ်မြင်တစားနှစ်ဆပါမယ်တခါတလေဖုံးမုံနေပါမယ်နေကြရီပွင့်ရင်တော့တည်တည်ချာချာပါစေထုတ်ပြီးပို့လိုက်ပါမယ်ဘာရင်မဟုတ်ပါဘူးစက်ကူပဲအနီရောင်လေးစိုက်တယ်ဆိုတာမုံနေလို့လာပြောမဲ့သူအလွယ်တကူရှာနိုင်